ကဲကိုချိုကြီးကတော့မင်းတို့စစ်တပ်တောက်တိုင်းတွေကိုဖြိုခိုင်းနေပြီတော့မင်းတို့ဘောမတွေအချို့ရေမှုတွေတတိထားတော့ကြားလားမင်းကိုချိုကြီးကဖြိုခိုင်းနေနားထောင်ကြည့်လား ရန်တွေကလဲပတ်နိုင်အောင်အတွက်အဓိကဟုတ်လားတောက်တိုင်းပြကြားကန်ပြီးတော့လုပ်ပေးနေတာနံပါတ်1ဒီအုပ်ကြီးတွေအဲ့တော့အုပ်ကြီးတွေကိုတွေ့ရတင်းတိုင်းဓာမဆိုင်မဲနဲ့ပြစ်တာက PDF အလွန်လား PDF ကအကြမ်းဖက်သမားလားအဲ့တော့ဒီအုပ်ကြီးတွေကိုတွေ့ရတင်းတိုင်းဓာမဆိုင်ဒီလိုမျိုးရှင်းပြတာဟာအကြမ်းဖက်တယ်ဆိုလို့ရှိရင်လက်ရှိတိုင်းပြည်ကိုခေတ်ဆက်ဆက်အုပ်ချုပ်လာတဲ့စစ်တပ်ကကျူးလွန်ခဲ့တဲ့အကြမ်းဖက်မှုတွေကအဲ့ဒါတွေကိုကြာတော့ကျွန်တော်တို့ဘယ်လိုပြောမလဲဘယ်လိုနီးလန်းမျိုးနဲ့ဖြည့်ရှင်းမလဲအဲ့ဒါတွေကြာလို့ရှိရင်เนาะအဲ့တော့ PDF တွေကလည်းဟုတ်လားဒီစစ်တပ်ရဲ့တောက်တိုင်တွေဖြစ်တဲ့เนาะအုပ်ချုပ်ရေးမှုတွေတည်င်းပေးတွေအခုဒီဆိုလို့ရှိရင်လည်းဟုတ်လားစစ်တပ်ကိုဝါရဖြန့်ပေးနေတဲ့အောင်မင်းတို့လိုကြော်မျိုးမင်းတို့လိုကြော်စိုးဦးတွေလိုဟုတ်လားစနိုက်ပါစုတို့လိုဒါတွေကလည်းစစ်တပ်ရဲ့တောက်တိုင်တွေပဲဟမ်အဲ့တော့အာဏာလုဝဲတစ်ခုမှာခင်ဗျားဒီစစ်တပ်ကြီးကိုခင်ဗျားလက်နက်ချင်းဟုတ်လားမစ်ဇိုင်းချင်းရှင်ပြီးတော့လင်းချင်းဘုံမချဲနိုင်တဲ့အချိန်မှာအလွယ်တကူရတဲ့အခု drone တွေရှိလာတဲ့ drone တွေနဲ့ဘုံချဲတယ်ဟုတ်တယ်ဗလားအပြီးခင်ဗျားထောက်တိုင်တွေကိုရှင်းမယ်နော်လက်ပစ်ဘုံနဲ့ခွဲမယ်ပြန်မေးဆွဲမယ်ခင်ဗျားဗျာကျွန်တော်တို့ရဲ့ဒီတော်လိုင်းသမိုင်းတွေထဲမှာ IRA ရှိတယ်နော် PLO Palestine လွတ်မြောက်ရေးအဖွဲ့တွေရှိတယ်ဟုတ်လားဒီမြူးနစ်မှာကမ္ဘာအိုလံပစ်ဦးနင်းကိုဒီဂျာနေဂျူးတွေကိုဟုတ်လားအစ္စရေးရဲ့ဟာတွေကိုပြန်ပေးဆွဲအရင်ဆုံးသူတို့စပြီးလုပ်ခဲ့ကြတယ်အကြောင်းရင်းရှင်းလေးပဲလေပါလက်စတိုင်းတွေကဒီအစ္စရေးကိုဒီလိုနည်းနဲ့တိုက်ခိုက်လို့မရတဲ့အတွက်သူတို့ဒီလိုမျိုးရွေးချယ်ပြီးတော့စော်ကြတယ်အခုနောက်ပိုင်းဟာမတ်စ်တို့မူဂျာဟစ်ဒင်တို့တာလီဘန်တို့ကွာအီရာတို့နော်အဲ့တော့နှစ်ဖက်စလုံးကလက်နက်ကင်ပြီးတော့အာဏာလုကြတဲ့အခါမှာသူနိုင်ဖို့အတွက်ကိုသူနီးလန်းတွေကိုသူရွေးချယ်ပြီးတော့သူလှုပ်ကြတာပဲအဲ့ဒီလိုလှုပ်တဲ့နေရာမှာအဖိတ်အစင်တွေဆိုတာတော့ရှိတာပေါ့ဗျာဟုတ်တယ်ဗလားအဖိတ်အစင်တွေဆိုတာတော့ရှိတာပေါ့အဲ့တော့အခု PDF ကစစ်တပ်ကိုချမယ်ဆိုလို့ရှိရင်စစ်တပ်ကိုအခုစော်ရဲဆိုတဲ့နေရာမှာလဲစစ်တပ်ရဲ့အုပ်ချုပ်ရေးချလို့မရအောင်ခြေချလို့မရအောင်အတွက်ကိုလှုပ်တယ်လို့မျိုးနော်စစ်တပ်ကလည်းဒီ PDF တွေခြေချလို့မရအောင်ခြေမြဲလို့မရအောင်မြင်းလန်းစနစ်ကိုသုံးတာပဲရွာတွေကိုမီးရှို့တာပဲအခုမှဖျားဦးမှာဆိုလဲဘုံကျဲပြည့်တယ်ကျောင်းဆိုလဲဘုံကျဲတာပဲလောက်တာပဲချတာပဲနှစ်ဖက်စလုံးချတာပဲအဲ့တော့ခုနကကျွန်တော်ကိုရေးတဲ့ comment ပိုင်ရှင်ကျင်တဲ့အောင်ကျွန်တော်ပြောပြတာမျှတရလားမသိဘူးကဲနည်းနည်း comment လေးပေးကြည့်ပါဦးကျွန်တော်ပြောတာမျှတရလားမသိဘူးဟုတ်တယ်နော်ကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့ကတစိတ်ရှိဟုတ်လားတိုင်းပြည်အေဂျင့်အောင်ပြောပါဟုတ်လားတိုင်းပြည်အေဂျင့်အောင်ပြောပါဟုတ်လားတိုင်းပြည်ငြိမ်းချမ်းအောင်ပြောပါကလေးသူငယ်တွေကိုမမြောက်ပေးပါနဲ့မလုတ်ပေးပါနဲ့ဆိုတာဒါတွေကခင်ဗျတစ်ဖက်သက်စကားတွေဗျတစ်ဖက်သက်စကားတွေတိုင်းပြည်ကိုငြိမ်းချမ်းဖို့အတွက်နော်သူတို့တွေလှုပ်လာခဲ့ပြီးွားပြီနှစ်ပေါင်းများစွာအခုမင်းအောင်လှိုင်က2021မှာကြောင်ကိုခင်ဗျလူမိုက်ဆန်ကိုလူပါဝပြီးတော့ကလင်ကကြစ်လုပ်ပြီးတော့အာနာသိမ်းသွားတာအဲ့တော့ PDF တွေကသူတို့ကိုနိုင်အောင်ချရမှာနိုင်အောင်ချမယ်ဆိုတဲ့နေရာမှာဒီတစ်ချိန်ကအရန်အရေးကြီးဆုံးပဲเนาะဒီတစ်ချိန်ကအရေးကြီးသူတို့ဒီတစ်ချိန်နိုင်အောင်ချတယ်ဆိုတဲ့ဟာကကျွန်တော်တို့မြန်မာနိုင်ငံမှာနောက်ဘယ်လက်နက်ကင်အဖွဲ့အစည်းအထူးသဖြင့်ဒီစစ်တပ်ပေါ့ဒီစစ်ဖို့တပ်ပေါ့လက်နက်ကင်ပြီးအာဏာမသိမ်းရအောင်အတွက်ကိုသူတို့နိုင်အောင်တိုက်ရနော်နိုင်တဲ့အခါမှာလေဒီနေ့မင်းအောင်လှိုင်ကိုဟုတ်လားတရုတ်ဖြစ်ရုရှားဖြစ်ထွက်ပြေးခိုင်းမပြေးခိုင်းလို့ဒီကောင်ကမြန်မာပြည်ထဲမှာနေမယ်ဆိုလို့ရှိရင်ဒီကောင်ကိုခုံရုံးတင်ရမှာဒီကောင်ပါဝင်ဒီကောင်နဲ့အုပ်စုအကုန်လုံးကိုခုံရုံးတင်ပြီးတော့တရားဥပဒေနဲ့ပြစ်ဒဏ်ချမှတ်ဒါမှကျွန်တော်တို့မြန်မာနိုင်ငံမှာနောက်ဘာအကြောင်းပြချက်နဲ့မှစစ်တပ်ကနေအခုလိုလက်နက်ကင်ပြီးတော့အာဏာမသိမ်းရအောင်အတွက်ကိုကျွန်တော်တို့ကသင်ခန်းစာကောင်းကိုပေးရမယ်သင်ခန်းစာကိုအကြီးပေးရမယ်သင်ခန်းစာကိုမှတ်လောက်သားလောက်အောင်ပေးရမယ်အဲ့လိုပေးဖို့အတွက်ကိုကျွန်တော်ထင်တာတော့ PDF ကလုပ်နေတာပဲဖြစ်တယ်နော်အဲ့တော့ခင်ဗျား
သူစစ်တပ်ကြီးကိုတိုက်လို့မရဘူးဗျာဟုတ်လားသူမှန်ပြင်စစ်ဖို့ဘုံမှုဆိုရင်လည်းခါမှောင်နေမှာပြောက်ပါတယ်သဘောထားပေါ့အလွယ်တကူလုံးလို့မရဘူးဆိုလို့ရှိရင်သူ့မိသားစုဝင်သူ့မိန်းမတွေသူ့ကလေးတွေကိုရှင်းမယ်ဆိုလို့ရှိရင်လည်းနာ PDF ကိုလုံတယ်လို့ပြောလို့မရဘူးအချမ်းဖက်သမားလို့ပြောလို့မရဘူးဘာကြောင့်မလို့လဲဆိုအဲ့ဒီဘုံမှုကိုရှင်းလို့မရတဲ့အတွက်သူမယားကိုရှင်းတာသူမယားလည်းသူ့ယောက်ျားကိုထောက်ပံ့နေတာတောက်တိုင်ပဲနော်ပြောရင် PDF စကားနဲ့ပြောရင်ဒလန်ပေါ့ဗျာနော်အဲ့တော့ကနဒီကောက်ကိုမရှင်းမဲနဲ့သူမယားကိုရှင်းလိုက်သူမယားတာဂက်ကလွဲတယ်လေဗျာဟုတ်တယ်ဗလားရှင်းလိုက်လို့ရှိရင်ဒီကောင်ကြောက်တာဗောနောက်ကောင်တွေကြောက်တာဗောမယားတွေကြောက်လို့ရှိရင်သူ့ယောက်ျားကိုပြောတယ်အမလေးငါ့ကိုနေမိန်းမအဖြစ်ပေးပြီးတော့မသိပါနဲ့အဲ့တော့သူတို့စီးကိုကန့်ပလိုက်တာစီးကိုချားပလိုက်တာရန်ငါစီးကိုဖြတ်ပြီးတော့ကိုအခုက PDF ကစော့တာနော်အဲ့လိုစော်တဲ့ဟာကိုခင်ဗျားတို့လက်ညှိုးထိုးပြီးတော့အချမ်းဖက်သမားတွေပြောလို့မရဘူးဒီလိုအချမ်းဖက်မှုတွေဖြစ်လာအောင်ဒီလိုလက်နဲ့ကင်ပြီးတော့တိုင်းပြည်မှာတစ်ဖက်နဲ့တစ်ဖက်နော်မဲမြင်ရှင်းကြတဲ့အနေအထားမျိုးဖြစ်အောင်လုပ်တာကဒီစစ်ဖို့တက်နော်ကျွန်တော်ပြောတာမျှတလားမသိဘူး PDF တွေကိုအချမ်းမဖက်ဘူးလို့မပြောဘူးနော်အချမ်းဖက်တယ်သူတို့အချမ်းဖက်ရမယ်လေဟိုဘက်ကစစ်တပ်ကလည်းအချမ်းစစ်တပ်ကိုလည်းသူတို့လည်းအချမ်းဖက်တယ်ဒါပေမဲ့စစ်တပ်ကအချမ်းဖက်တာကပြည်သူအများစုစံနာကိုစန့်ကျင်ပြီးတော့ပြည်သူတွေကိုဖိနှိပ်ကွပ်ဖို့နော်ပြည်သူတွေကိုဂုတ်သွေးဆုပ်ဖို့လူဘာဝဖို့အတွက်အချမ်းဖက်တာဟိုဘက်ကအချမ်းဖက်တယ်ဆိုတာကဒီမကောင်းဆိုးဝါးစနစ်ကြီးကိုတိုက်ဖြတ်ဖို့အဲ့ဒီမကောင်းဆိုးဝါးစနစ်နေရာကြီးထဲမှာပြည်သူအများစုစံနာနဲ့ညီတဲ့ဟုတ်လားဖွဲ့စည်းပုံအခြေခံဥပဒေနဲ့အုပ်ချုပ်တဲ့တရားဥပဒေစိုးမိုးတဲ့အကျင့်ပြတ်ခြားစားမှုတွေမရှိတဲ့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတစ်ခုအဖြစ်တည်ထောင်ဖို့အတွက်သူတို့အကြမ်းဖက်နေတာဒါ the means and the end ဆိုတာရှိတယ်ဟုတ်လားနိုင်ငံရေးမှာဒီမာဦးနေမှာသူတို့စကားပြောကြတဲ့အခါမှာနော်အဲ့တော့နီးလန်းတွေကဒီချိန်မှာတိတ်ပြီးတော့အရေးမကြီးတော့ဟုတ်လားရလက်ကအရေးကြီးတယ်ရလက်ကဘယ်သူဘာလုပ်နိုင်မလဲ PDF နိုင်လို့ရှိရင်နိုင်ငံကောင်းစားမယ်နော် PDF မနိုင်မဲနဲ့ရှုံးသွားလို့ရှိရင်ဒီစစ်တပ်ဒီကောင်တွေစစ်ဖို့တွေအုပ်ချုပ်လို့ကတော့ခင်ဗျားဗျာကျွန်တော်တို့တိုင်းပြည်ကတော့အခုမြောက်ကိုရီးယားလို့ဖြစ်ကမ္ဘောဒီးယားလို့ဖြစ်နော်အဲ့ထဲမှာကျွန်တော်တို့ပြည်သူလူထုတွေအမောင်ကဘာထဲမှာနေရပြီတော့ပဲအနေထားအဲ့လိုဖြစ်နေတယ်နော်ဒါကြောင့်မလို့အဲ့ဒီ comment လေးကိုကျွန်တော်ကဒီမှာနိုင်ငံရေးနဲ့ဆက်ပြီးတော့ဟုတ်လားပြန်ပြီးတော့ဖြည့်ရှင်းလိုက်တာเนาะPDF တွေလွန်သလားဆိုတဲ့ခေါင်းစဉ်နဲ့เนาะသူကတော့ဒီ